time Myanmar နိုင်ငံ နယ်စပ်ဒေသတွင် ဘတ်ဂျက် ထိုက်ရိုက် အသုံးပြု ပေးချေမှုကိုစောင့်ရခွင့်ပြုကြောင်းအမိတ်ကြော်ညာစာထုတ်ပြန်။ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်မြန်မာနိုင်ငံတော်ဗဟိုဘဏ်က2022ခုနှစ်မတ်လ3ရက်ရက်စွဲနဲ့အမိတ်ကြော်ညာစာအမှတ် 5/2024 ကိုထုတ်ပြန်ကြေညာပါတယ်။အဒီကြေညာချက်အပြည့်အစုံမှာ 1. မြန်မာနိုင်ငံတော်ဗဟိုဘဏ်သည်နိုင်ငံသား3ဝစီမံခန့်ခွဲမှုဥပဒေပုံမှ18နှစ်ပုံမှ22တို့အရအနှင်းထားသောလုပ်ပိုင်ခွင့်ကိုကျင့်သုံး၍ဤအမိတ်ကြော်ညာစာအားထုတ်ပြန်လိုက်သည်2ထိုင်းမြန်မာနိုင်ငံကုန်သွယ်မှုကိုတိုးမြှင့်နိုင်ရန်နှင့်ကုန်စည်စည်းစိမ်မှုမြန်ဆန်ချောမွေ့စေရန်နှစ်နိုင်ငံငွေပေးချေမှုနှင့်စည်ရင်းရှင်းလင်းမှုစနစ်လွယ်ကူချောမွေ့စေရန်နှင့် ASEAN Financial Integration ရဲ့အရေးချက်များနှင့်အညီပြည်တွင်းငွေကြေးသုံးစွဲမှုကိုတိုးမြှင့်ရန်တို့အတွက်ရည်ရွယ်၍ထိုင်းမြန်မာနိုင်ငံနယ်စပ်ဒေသတွင်ဘတ်ဂျက်တိုက်ရိုက်အသုံးပြုပေးချေမှုကိုစောင့်ရခွင့်ပြုလိုက်သည်3ဘတ်ဂျက်တိုက်ရိုက်အသုံးပြုပေးချေမှုကိုစောင့်ရခွင့်ရသည့်ဘဏ် designated ဘဏ်များတွင်နယ်စပ်ကုန်သွယ်မှုစောင့်ရမည့်တွင်းကုန်တင်သွင်းသူများနှင့်ပို့ကုန်တင်ပို့သူများ၏ဘဏ်စည်ရင်းဖွင့်လှစ်ခွင့်ပြုသည်4တို့ဖြစ်၍စောင့်ရခွင့်ပြုသည့် designated ဘဏ်များသည်ထိုင်းမြန်မာနိုင်ငံနယ်စပ်ကုန်သွယ်မှုတွင်ဘတ်ဂျက်တိုက်ရိုက်အသုံးပြုပေးချေလုပ်ငန်းစဉ်များဆိုင်ရာလမ်းညွှန်ချက် guideline အားလိုက်နာဆောင်ရွက်ရန်ဖြစ်သည်5ဤအမိတ်ကြော်ညာစာသည်ထုတ်ပြန်သည့်နေမစာ၍အကျိုးသက်ရောက်စေရမည်တန်းငယ်ဥက္ကဋ္ဌမြန်မာနိုင်ငံတော်ဗဟိုဘဏ်လို့ဖော်ပြပါရှိပါရယ်ရှင်